2022ခုနှစ်တုန်းကမြန်မာနိုင်ငံကိုလာဖွင့်တဲ့တရုတ်စားတောက်ဆိုင်ကိုကျွန်တော်အလုပ်လုပ်ရတဲ့အချိန်တုန်းကကျွန်တော်မှာအိမ်မက်ကြီးတစ်ခုရှိခဲ့တယ်စိတ်ကူးတစ်ခုရှိခဲ့တယ်အဲ့ဒီစိတ်ကူးကတရုတ်နိုင်ငံကလာတဲ့ဘာသာမဲ့တရုတ်တွေကိုကျွန်တော်တို့နိုင်ငံကအထင်ကြီးဖြစ်တဲ့ရွှေလကုံဖျားကိုဖျားဘူးပို့နိုင်ရမယ်ဆိုတဲ့စိတ်ကူးတစ်ခုအိမ်မက်တစ်ခုနှစ်များစွာကြာလာတဲ့အခါဒီနေ့ကျွန်တော်ရဲ့အိမ်မက်လေးအကောင့်ထဲပေါ်နိုင်ခဲ့ပါပြီမြန်မာနိုင်ငံကိုတရုတ်ပြည်ကတရုတ်တွေလာပြီးတော့တရုတ်စားတောက်ဆိုင်ကိုဖွင့်တဲ့အချိန်တုန်းကသူတို့ကကျွန်တော်မြန်မာနိုင်ငံရဲ့ယဉ်ကျေးမှုတွေကျွန်တော်မြန်မာနိုင်ငံကိုပြည်တွင်းစစ်တွေအကြောင်းလို့အရန်ကိုဆင်းရဲတဲ့နိုင်ငံတစ်ခုလို့အရန်ကိုထင်သေးခဲ့တယ်လို့အရန်ကိုလည်းအောင်ရခဲကြတယ်အဲ့ဒီချိန်တုန်းကကျွန်တော်ကအရန်စိတ်ထဲမှာဒေါသထွက်ခဲ့မိတယ်။အော်ငါတို့နိုင်ငံဟာဆင်းရဲတာမဟုတ်ဘူးငါတို့နိုင်ငံကချမ်းသာတဲ့နိုင်ငံလူတွေရဲ့အတ္တအကြောင်းငါတို့နိုင်ငံကစုပ်ပြတ်တဲ့လူငယ်တွေအခွင့်အရေးမရတာငါတို့နိုင်ငံကချမ်းသာတဲ့အကြောင်းငါတို့နိုင်ငံရဲ့အထင်ကြီးနေရာတွေငါတို့နိုင်ငံရဲ့အလားပါတွေကိုတနေ့ကျရင်ပြီးမှအကြီးကလာတဲ့တရုတ်စစ်တွေကိုငါကိုယ်တိုင်လိုက်ပို့ပြီးတော့လိုက်ပြနိုင်ရမယ်ငါတို့နိုင်ငံရဲ့ယဉ်ကျေးမှုတွေကိုငါကိုယ်တိုင်ရှင်းပြနိုင်ရမယ်ဆိုတဲ့စိတ်ကူးတစ်ခုကိုကောင်းတဲ့ဖို့အတွက်အိမ်မက်တွေအကြာကြီးမခဲ့ဘူးတဲ့2022ခုနှစ်နေ့ကနေလကနေနှစ်တွေကြာလာတဲ့အခါခု2026 9လပိုင်းမှာကျွန်တော်တရုတ်ပြည်ကနေပြီးမှကြီးကနေလာတဲ့တရုတ်စစ်တွေကိုကျွန်တော်တို့နိုင်ငံရဲ့အထင်ကြီးဖြစ်တဲ့ရွှေလကုံဖျားကိုလိုက်ပို့ပြီးတော့ဘာသာမဲတွေကိုဗုဒ္ဓဘာသာကိုကိုးကွယ်တတ်အောင်ချစ်ကိုးတတ်အောင်ဗုဒ္ဓဘာသာရဲ့ယဉ်ကျေးမှုဗုဒ္ဓဘာသာရဲ့ဓလေ့ထုံးတမ်းတွေဖျားဖြစ်တည်မှုလာတဲ့ဖျားရဲ့ဗုဒ္ဓဝင်ပြတိုက်တွေအကြောင်းတွေဗုဒ္ဓရဲ့တရားဓမ္မအကြောင်းတွေကိုကျွန်တော်သိသလောက်မှတ်သလောက်နဲ့ကျွန်တော်လိုက်ပြီးရှင်းပြနိုင်ခဲ့တယ်အပြည့်စုံပြောပြနိုင်ခဲ့ပေမဲ့ကိုယ်နိုင်ငံရဲ့ယဉ်ကျေးမှုကိုယ်နိုင်ငံဓလေ့ထုံးစံကိုယ်နိုင်ငံကိုစိတ်ဝင်စားအောင်ကိုယ်နိုင်ငံအကြောင်းတွေကိုတဖြည်းဖြည်းနဲ့နားလည်လာအောင်လက်ခံလာအောင်ကိုယ်ဘာသာကိုဘာသာမဲတယောက်ကထိုင်ဝှက်ချလာအောင်ဒီကိုအကောင်းဆုံးစူးစမ်းပြီးလေ့လာပြီးသင်ယူနိုင်ခဲ့တဲ့အတွက်ကျွန်တော်ဖြစ်ချင်တဲ့အိမ်မက်လေးဒီနေ့ကောင်တဲ့ပေါ်နိုင်ခဲ့ပါပြီအစကကျွန်တော်မှအဲ့ဒီလိုမျိုးစိတ်ကူးအိမ်မက်မရှိခဲ့ဘူးတရုတ်စားတောက်ဆိုင်ကိုစလုပ်တဲ့အချိန်တုန်းကကျွန်တော်တို့မြန်မာနိုင်ငံကလူများစွာယာနဲ့ရှိပြီးလှုပ်ခဲ့ကြရတယ်တိုင်းတစ်ပါးသားကကိုယ်နိုင်ငံကိုလာတဲ့အချိန်မှာကိုဟာဗမာလူမျိုးအိမ်ရှင်တယောက်အနေနဲ့ကိုယ်နိုင်ငံရဲ့ယဉ်ကျေးမှုတွေကိုတန်ဖိုးထားဒေသအသုံးဆောင်ပစ္စည်းတွေကိုအသုံးပြုရှင်လာအောင်ငါတို့ကလှုပ်ဆောင်ရမှာမဟုတ်ဘဲနဲ့ထောက်ဆိုင်မှာလို့တဲ့မြလူငယ်အားလုံးကတရုတ်တွေလိုမျိုးပဲတူနဲ့ထမင်းစားတဲ့အောင်လေ့ကျင့်တဲ့တရုတ်တွေရဲ့ရိုးရာဝတ်စုံတွေကိုနေ့စဉ်နဲ့များဝတ်ဆင်လာတယ်ကိုယ်နိုင်ငံယဉ်ကျေးမှုတွေကိုဂျောင်ထိုးလာတယ်ကိုယ်နိုင်ငံယဉ်ကျေးမှုတွေကပဲဘောင်မွန်တမ်းမွန်တယ်လို့မျိုးအထင်သေးတယ်လို့ကိုယ်ကိုယ်တိုင်ငါးစားကျင်းတော့လာတဲ့ခါမှာကျွန်တော်ယဉ်ထဲမှာတစ်စစ်စစ်နဲ့နာခဲ့တယ်ငါတို့ကအကြောင်းမျိုးအကြောင်းသာဒီတရုတ်စားဆိုင်မှာလောက်ရတာဒါပေမဲ့တနေ့ကြလို့ရှိရင်ဒီလိုမျိုးငါတို့နိုင်ငံကိုအထင်သေးတဲ့တိုင်းတစ်ပါးသားကသူတွေဟာငါတို့နိုင်ငံရဲ့ရိုးရာယဉ်ကျေးမှုငါတို့နိုင်ငံရဲ့ဓလေ့ထုံးတမ်းတွေကိုနားလည်အောင်ရှင်းပြနိုင်ရမယ်ဆိုတဲ့စိတ်ကူးတစ်ခုနဲ့ကျွန်တော်တရုတ်စာကိုစူးစမ်းပြီးလေ့လာခဲ့တယ်သူတို့တွေနဲ့ယဉ်နေတဲ့ခါတိုင်းကျွန်တော်နိုင်ငံရဲ့ရိုးရာယဉ်ကျေးမှုတွေကျွန်တော်နိုင်ငံမှာပင်လယ်ပြင်အကြောင်းတွေကျွန်တော်နိုင်ငံမှာရှိတဲ့ပူတာအိုကရေခဲတောင်အကြောင်းတွေမန္တလေးမြို့ရဲ့ဥပဒေရဲ့အမွေနဲ့အကြောင်းတွေရန်ကုန်ရဲ့နာမည်ကြီးတကူကြီးဖျားတွေရဲ့အစူးလေရွှေတကုံစားတဲ့တကူကြီးဖျားတွေအကြောင်းတွေကိုပြီးတော့မှတ်တော့ပြီးသူတို့ပြပြတဲ့အခါမှာသူတို့စိတ်ဝင်စားလာတယ်နောက်ဆုံးတော့ကျွန်တော်ရဲ့ဆွဲဆောင်မှုကျွန်တော်ရဲ့ညွှန်ကြားမှုနဲ့အတူတူဒီနေ့မြန်မာဝတ်စုံတွေဝတ်ပြီးတော့သူတို့ရွှေတကုံကိုတော့မြန်မာနိုင်ငံရဲ့ရွှေတကုံဖျားအကြောင်းကိုကျွန်တော်ရှင်းပြခိုင်းပြီးတော့သူတို့ကိုယ်တိုင်ဘာသာမဲ့ကိုယ်တိုင်ကစားတဝန်ယုံကြည်စွာနဲ့ရွှေတကုံဖျားကိုဥခိုက်ခဲကြပါတယ်ဒါကကျွန်တော်လုံနိုင်တဲ့ဂုဏ်ယူမှုတစ်ခုပဲကျွန်တော်ဘာကိုပြောချင်တာလဲကောင်းနိုင်ငံမှာရှိတဲ့ဘာသာတရားရဲ့ယဉ်ကျေးမှုတွေဆိုတာငါတို့လူငယ်တွေကအများကြီးတန်ဖိုးထားရမယ်အများကြီးထိန်းသိမ်းရမယ်တိုင်းတစ်ပါးသားရဲ့ယဉ်ကျေးမှုတွေငါတို့နိုင်ငံကိုမလွှမ်းမိုးဖို့ဆိုတာငါတို့ကိုယ်တိုင်ငါတို့နိုင်ငံရဲ့ရိုးရာယဉ်ကျေးမှုကိုတန်ဖိုးထားငါတို့နိုင်ငံရဲ့ဘာသာတရားကိုငါတို့ကိုယ်တိုင်လေးစားပြီးတိုင်းတစ်ပါးသားကပါလေးစားယုံကြည်လာအောင်ငါတို့ကိုယ်တိုင်တန်ဖိုးထားတတ်ရမယ်တိုင်းတစ်ပါးသားကိုလည်းငါတို့ရှင်းပြရမယ်တိုင်းတစ်ပါးသားကငါတို့နိုင်ငံကယဉ်ကျေးမှုကိုမလေးစားရင်တောင်တို့နိုင်ငံရဲ့ယဉ်ကျေးမှုမလွှမ်းမိုးအောင်လည်းငါတို့ကိုယ်တိုင်ကကြိုးစားနိုင်ရမယ်နိုင်ငံသားတယောက်အနေနဲ့နိုင်ငံပေါ်မှာလုပ်ဆောင်ခြင်းမဟုတ်ဘူးလားမြန်မာကြီးကလူတွေမြန်မာနိုင်ငံကိုလာပြီးစားတော့ဆိုင်ဖွင့်နေတဲ့အချိန်မှာတရုတ်ရဲ့ယူရယဉ်ကျေးမှုတွေလွှမ်းမိုးခံနေတဲ့အချိန်မှာကျွန်တော်ရဲ့လူငယ်တယောက်အနေနဲ့ငါတင်းရလို့ရှိရင်ဒီတရုတ်တွေကိုငါတို့နိုင်ငံရဲ့ယူရယဉ်ကျေးမှုအကြောင်းကိုချပြနိုင်ရမယ်ဆိုတဲ့ခံယူချက်များစွာအိမ်မှာများစွာကိုမှတ်ခဲ့တယ်ပြီးလို့ရှိရင်ဒီလိုတရုတ်တွေနဲ့ငါတို့နိုင်ငံကရဲ့ဒီတန်ကြရအတိအနံရောင်းချမှုကုန်စည်တွေအားလုံးဥပမာသူတို့သုံးတဲ့ငရုတ်သီးတွေဆိုလို့ရှိရင်ငါတို့စီကိုပြန်ပြီးတဆင့်ပြန်ရောင်းချနိုင်ရမယ်ဆိုတဲ့စိတ်ကူးအကောင့်နဲ့ပေါ်နိုင်ခဲ့ပါပြီတရုတ်စားတောက်ဆိုင်မှာကျွန်းခံနေတယ်ဆိုတိုင်းကျွန်တော်ဟာကျွန်းတရားဖြစ်မနေခဲ့ဘူးဘာသာစကားတက်အောင်သင်ယူတယ်လုပ်ငန်းမှာလည်းပပနက်နဲ့ကျွမ်းကျင်အောင်သင်ယူတယ်ပြီးလို့ရှိရင်တရုတ်တွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ဒေသမှာနိုင်ငံရေးပြည်ပခါတွေကြောင့်မလို့ကုန်သွယ်ရေးမကောင်းနေတဲ့အချိန်မှာတောင်သူတွေကနေပြီးတော့ပွဲစားတွေအမျက်ခေါင်းပုံဖြတ်ပြီးရောင်းချခံနေရတဲ့တောင်သူထွက်ကုန်တွေကိုကျွန်တော်ကတရုတ်ပြည်မှာရောင်းရသမျှပွဲစားစင်းနဲ့မရရောက်အောင်ရောင်းလို့ရအောင်ကျွန်တော်ဒေတာကလူတွေစီကနေပြန်ဝယ်ပြီးတော့ကျွန်တော်ပြန်ရောင်းချပေးတယ်လုံးဝအမြင်မစားဘူးနော်ပြီးလို့ရှိရင်တရုတ်စားတောက်ဆိုင်မှာနေတဲ့အချိန်မှာကိုယ်နိုင်ငံရဲ့ရိုးရာယဉ်ကျေးမှုကိုယ်နိုင်ငံရဲ့ဓလေ့ထုံးစံတွေကိုယ်နိုင်ငံရဲ့ဘာသာတရားတွေအကြောင်းကိုတက်တလားမှတ်တလားနဲ့တို့တွေကိုရှင်းပြတယ်ကိုယုံကြည်နေတဲ့လူဒန်းစားတွေဟာကျွန်တော်တို့ဗုဒ္ဓဘာသာရဲ့ရွှေတကုံဖျားကိုယိုဒီကာရဝါနဲ့ဥခိုက်အောင်ထိဘာသာတရားအကြောင်းကိုတက်တလားမှတ်တလားနဲ့ရှင်းပြနိုင်ခဲ့တယ်ကျွန်တော်ဟာ
တိုင်းတစ်ပါးသားတွေကိုအရာအားကြတယ်သူကခစ်ရှေ့ပြီးနိုင်ငံရဲ့အများကြီးတိုးတက်နေတဲ့အချိန်မှာသူတို့တွေအားကြတယ်ဒါပေမဲ့ကိုယ်နိုင်ငံယဉ်ကျေးမှုကိုကိုယ်နိုင်ငံဒလီထုံးစံတွေကိုဘယ်တော့မှတိုင်းတစ်ပါးသားရဲ့ယဉ်ကျေးမှုကိုဘယ်တော့မှလွှမ်းမိုးမခံဘူးဘယ်တော့မှလည်းတိုင်းတစ်ပါးသားတွေကိုအားကြလို့ဆိုပြီးတိုင်းတစ်ပါးသားတွေရဲ့ဒလီထုံးစံတွေကိုကျွန်တော်ဘယ်တော့မှအတူမယူဘူးသူတို့နိုင်ငံရွေးရယဉ်ကျေးမှုတွေကိုကိုလက်ခံတယ်တရုတ်နိုင်ငံကိုဆိုလို့ရှိရင်ကိုပါဝင်ဆင်နွှဲပေးတယ်ဒါပေမဲ့ကိုနိုင်ငံရဲ့ယဉ်ကျေးမှုကိုမေးပြပြီးတိုင်းတစ်ပါးသားရဲ့ယဉ်ကျေးမှုလွှမ်းမိုးခံတဲ့လူငယ်တွေမှာကျွန်တော်မပါဝင်ခဲ့ဘူးဒီကလူငယ်တွေကိုကျွန်တော်ပြောပြချင်တာဟာငါတို့တွေဒီလူငယ်တွေငါတို့လူငယ်တွေဒီငါတို့နိုင်ငံတာဝန်ကိုထမ်းဆောင်ပြီးကိုနိုင်ငံမှာရှိတဲ့ကိုယ့်ရဲ့ရိုးရာယဉ်ကျေးမှုတွေကိုကိုယ်တိုင်လေ့လာရမယ်တန်ဖိုးထားရမယ်တိုင်းတစ်ပါးသားတွေလာသည်ပဲဖြစ်စေကိုယ့်ရဲ့နောက်ဆက်မျိုးဆက်တွေချိလာသည်ဖြစ်စေငါတို့ရဲ့ရိုးရာယဉ်ကျေးမှုတွေငါတို့ဘာသာတရားတွေကိုတတ်ဝင်ယုံကြည်လာအောင်ငါတို့ဘာသာတရားတွေရဲ့အဆုံးအမတွေကိုနားလည်လက်ခံလာလုပ်ဆောင်နိုင်ရမယ်ဒါဟာတိုင်းပြည်ကိုလူငယ်တဦးတစ်ယောက်ရှင်းစီကနေတမိုးထားခြင်းလေးစားခြင်းပဲဖြစ်တယ်မြန်မာနိုင်ငံကိုချစ်တယ်ဆိုရင်မြန်မာရဲ့ယဉ်ကျေးမှုတွေကိုကိုယ်တိုင်ငါးစာတန်ဖိုးထားကိုယ်နိုင်ငံမှာလာတဲ့သူတွေကိုသူတို့ရဲ့ယဉ်ကျေးမှုကိုလည်းကိုနားလည်လက်ခံရမယ်ကိုယ့်ရဲ့ယဉ်ကျေးမှုတွေကိုလည်းသူတို့တွေလေးစားတန်ဖိုးထားအောင်ကိုဟာလှုပ်ဆောင်နိုင်ရမယ်ဒါဟာကိုယ်နိုင်ငံကိုရှင်းရှင်းပဲအဲကြောင့်မလို့ကျွန်တော်ရဲ့2022ကမက်ခဲ့ဘူးတဲ့ဘာသာမဲ့တရုတ်တွေကိုငါတို့နိုင်ငံရဲ့အလားတရားရိုးရယဉ်ကျေးမှုတွေကိုဒီနေ့ကြားလို့ရှိရင်ငါချပြနိုင်ရမယ်ငါတက်တက်လောက်မတ်တက်လောက်နဲ့ရှင်းပြနိုင်ရမယ်ဆိုတဲ့စိတ်ကူးအိမ်မက်လေးကျွန်တော်ပြခဲ့ပါပြီဒီနေ့သူတို့တွေကိုကျွန်တော်ခေါ်ပြီးတော့ရွှေတကုံဖရားကိုဖူးတယ်ပြီးလို့ရှိရင်ပို့ပြီးတော့ကိုဂုံယူမိတာဟာတို့နိုင်ငံမှာရှိတဲ့ shopping center တွေဈေးစင်တာတွေကစားလာကျွန်တော်တို့ကိုပို့ဆောင်ခဲ့တယ်သူတို့တွေမြန်မာနိုင်ငံမှာရှိတဲ့ဒေသန္တရအစားအစာတွေကိုလည်းသူတို့စားတတ်အောင်သင်ခဲ့တယ်နောက်ဆုံးပိတ်အကောင်းဆုံးကမြန်မာယဉ်ကျေးမှုမြန်မာဝတ်စုံကိုဝတ်ဖို့တောင်စိတ်ကူးမရှိခဲ့ဘူးတဲ့တရုတ်စစ်တွေဘာသာမဲတွေကိုမြန်မာရိုးရယဉ်ကျေးမှုဝတ်စုံတွေကိုတန်ဖိုးထားပြီးဝတ်တတ်အောင်မြန်မာရဲ့ရိုးရယဉ်ကျေးမှုကိုမြင့်မြတ်နုံနုံနဲ့တန်ဖိုးထားပြီးစင်မြန်းတတ်အောင်ထိပါကျွန်တော်ကသူတို့တွေကိုရှင်းပြခဲ့တယ်နောက်ဆုံးတော့သူတို့တရုတ်ပြည်မပြန်ခင်အချိန်မှာကျွန်တော်မြန်မာနိုင်ငံကမြန်မာရဲ့မျိုးသမီးဝတ်စုံတွေအမျိုးသားဝတ်စုံတွေကိုလက်ဆောင်အနေနဲ့ဝယ်ပြီးတော့တရုတ်ပြည်ကိုပြန်သွားခဲ့ပါပြီဒါဟာကျွန်တော်လူငယ်တယောက်နဲ့လုံးနိုင်ခဲချင်းပါဒါကြောင့်လူငယ်တိုင်းကိုကျွန်တော်ပြောချင်တာဟာကိုယ်နိုင်ငံကိုချစ်တယ်ဆိုလို့ချင်းကိုယ်နိုင်ငံကိုယ်နိုင်ငံရဲ့ရိုးရာယဉ်ကျေးမှုတွေကိုယ်နိုင်ငံရဲ့ဒလိထုံးတန်းတွေကိုနားလည်လက်ခံရမယ်တန်ဖိုးထားရမယ်တိုင်းတစ်ပါးသားတွေလာတဲ့အခါမှာလက်ဆင့်ကမ်းပြီးဂုဏ်ယူဝင်ကြွားစွာရှင်းပြနိုင်ရမယ်ခုကျွန်တော်ရွှေတကုံဖျားပေါ်သွားတဲ့အခါမှာသူတို့တပုံရိုက်ပြီးတဲ့ကိုယ်နိုင်ငံရဲ့အကြောင်းတွေအလုံးစုံကိုရှင်းပြခဲ့တယ်ဖျားဆောင်တန်းတွေအကြောင်းတွေဖျားအကြောင်းတွေဘုဒ္ဓဝင်ပြတဲ့အကြောင်းတွေရှင်းပြတဲ့အချိန်မှာကိုအရန်ကိုလည်းဂုဏ်ယူခဲ့တယ်အရန်ကိုလည်းယုံကြည်မှုရှိခဲ့တယ်ဒါကိုတက်တလောက်မှတ်တလောက်ပေါ့မသိတဲ့စကားလုံးတွေလည်းကိုရှိခဲ့တယ်ငါလုံးနိုင်ခဲ့ပါပဲလားပို့ပြီးတော့လည်းစိတ်ဝင်စားလာတဲ့ကိုယ်နိုင်ငံအကြောင်းတွေပြီးတော့သူတို့တွေကဒီဘက်မှာရှိတဲ့တရုတ်တွေကိုပါဗီဒီယိုကောခေါ်ပြီးတော့ကိုယ်နိုင်ငံရဲ့အကြောင်းတွေပါရှင်းပြခိုင်းတာဆိုတော့ကျွန်တော်ပို့ပြီးတော့ဂုဏ်ယူခဲ့တယ်အားရဲ့အိမ်မက်တွေအကောင့်တွေပေါ်နေခဲ့ပါပြီလားဆိုတဲ့ဂုဏ်ယူတစ်ခုအတွက်ကျွန်တော်အများအားဂုဏ်ယူခဲ့ပါတယ်ဒါကြောင့်လူငယ်တွေဒီကိုယ်နိုင်ငံတာဝန်ကိုထမ်းဆောင်နေနဲ့ကိုယ်နိုင်ငံကိုတန်ဖိုးထားတတ်ပါစေကိုယ်နိုင်ငံကိုချစ်တတ်ပါစေကိုယ်နိုင်ငံကြီးတိုးတက်အောင်အတွက်ငါတို့မျိုးစုံနဲ့စ조사ကြမယ်ငါတို့နိုင်ငံကိုပို့ပြီးတန်ဖိုးထားကြမယ်အားလုံးစီစီရုံးနဲ့တိုင်းတစ်ပါးသားတွေကငါတို့နိုင်ငံကိုသူတို့ရိုးရယဉ်ကျေးမှုတွေမလွှမ်းမိုးခင်ငါတို့ကိုယ်တိုင်ကငါတို့ရိုးရယဉ်ကျေးမှုတန်ဖိုးထားပြီးတိုင်းတစ်ပါးသားတွေငါတို့ရိုးရယဉ်ကျေးမှုကိုလေးစားအောင်ဒီငါတို့ရဲ့အတူတူစ조사ကြမယ်ဒီနေ့ကတော့ကျွန်တော်အသက်25နှစ်အရွယ်လူငယ်တယောက်အနေနဲ့ဒီတရုတ်လူမျိုးတွေကိုရွှေတကုံဖရားကိုခေါ်ပြပြီးပြောခဲ့ရတဲ့စကားတွေထဲမှာရှင်းပြခဲ့ရတဲ့အကြောင်းတွေထဲမှာအကြိုက်ဆုံးတစ်ခုကနင်တို့ကြည့်လိုက်နင်တို့ကငါတို့မြန်မာနိုင်ငံကိုဆိုလို့ရှိရင်ပြည်တွင်းစစ်တွေနိုင်ငံရေးပြည်ပခါတွေနိုင်ငံကြီးကကျန်းမာရေးမကောင်းနေတဲ့အချိန်မှာမျိုးတွေငါတို့ကိုအရန်ကိုအထင်သေးခဲ့ကြတယ်မလားငါတို့ကိုစင်ရဲသားလို့ထင်လို့နင်တို့စီမှာကျွမ်းခံနေတယ်ဆိုပြီးနင်တို့တွေငါတို့အထင်သေးခဲ့တယ်မလားငါတို့ကိုလာပြီးအထင်မသေးနဲ့အခုရွှေတကုံဖရားကိုနင်တို့ကြည့်လိုက်စမ်းရွှေတကုံဖရားဆိုတာစိန်ဘူးတော်ကနေအောက်ဆုံးအလွာထိကငါတို့တွေတွန်းတွေကထွက်တဲ့ရွှေနဲ့ပဲလှုပ်ထားတာစိန်ဘူးတော့မှာဆိုလို့ရှင်လဲစိန်နေရှိတယ်အဲ့ဒီမှာဆိုလို့ရှင်လဲတခြားသောကြောင်းမြတ်ရတနာတွေအများကြီးရှိတယ်မင်းမယုံလို့ရှင်မန်ဘလူးနဲ့ကြည့်လိုက်ဒါကငါတို့လိန်ညာထားတာမဟုတ်ငါတို့နိုင်ငံကဆင်းရဲတယ်လို့မျိုးထင်သေးခဲ့သမျှအရာအားလုံးကတကယ်မဟုတ်ဘူးနောက်တစ်ချိန်မှာငါတို့နိုင်ငံကလူငယ်တွေငါလှုပ်ခတ်သွားလို့ငါလိုမျိုးလူငယ်တွေဟာတရုတ်ရိုးရယဉ်ကျေးမှုဆိုင်မှာလို့ခဲ့လို့မြန်မာနိုင်ငံကဆင်းရဲတဲ့ဆိုတဲ့သဘောမျိုးနဲ့ဘယ်တော့မှလမ်းညွှန်မထိုးနဲ့ငါတို့နိုင်ငံကမဆင်းရဲဘူးဆိုတာကိုနင်ရွှေတကုံဟာတက်တည်ပဲဆိုပြီးကျွန်တော်ပြောခဲ့ရတဲ့စကားဟာကျွန်တော်ဘဝအတွက်ဂုဏ်ယူရဆုံးအချိန်နဲ့ကျွန်တော်အတွက်တကယ်ကိုကျေနပ်ရဆုံးအချိန်ပဲကိုကိုဂုံလဲဂုံယူခဲ့တယ်ကိုကိုဒါမျိုးလဲထားခဲ့တယ်ဒီလိုမျိုးပါတာမဲ့လူတွေကိုငါတို့နိုင်ငံအထင်သေးတဲ့အထင်သေးဆုံးတရုတ်လူမျိုးတွေကိုငါတို့နိုင်ငံရဲ့ရိုးရာယဉ်ကျေးမှုငါတို့နိုင်ငံရဲ့အလားတရားငါတို့နိုင်ငံမှာရှိတဲ့ယာတိဥရုတွေငါတို့နိုင်ငံမှာရှိတဲ့ဒေသန္တရရဲ့ထွက်ကုန်တွေအကြောင်းတွေကိုအသေးစိတ်ရှင်းပြနိုင်ခဲ့ပြီးနောက်ဆုံးပိတ်ကဒီတရုတ်ဆိုင်မှာကျွံခံနေတယ်ဆိုတဲ့တရုတ်ကျွံဖြစ်နေတယ်လို့တရုတ်ပြည်သူသမ္မတနိုင်ငံဖြစ်အောင်ဖျက်ဆီးနေလူငယ်တရုတ်မဟုတ်တဲ့အပြင်နှစ်ပါးသားလူမျိုးတွေနဲ့ပါကျွံခံနေရမတောက်တစ်ခေါက်တရုတ်စကားလေးနဲ့မိတွန်းကနေမြန်မာလူမျိုးချင်းမြတ်သွေးစုပ်ဂုံသွေးစုပ်နေတဲ့ပွဲစားရဲ့ဈေးနဲ့ကုန်ပစ္စည်းတွေကိုရောင်းလို့ရအောင်မှာစူးစမ်းနိုင်ခဲ့တာမလို့ကျွန်တော်ကတရုတ်စားတောက်ဆိုင်မှာလုံနေရတဲ့အချိန်မှာကိုတက်တဲ့ပညာရေးနဲ့ကိုတိုင်းပြည်အတွက်ပါတထောင်တနေရာနဲ့လုံနိုင်ခဲ့တာမလို့ကျွန်တော်ကအများကြီးဂုဏ်ယူတယ်နောက်ထပ်လူငယ်တွေအားလုံးလည်း
ကိုဂုံယူနိုင်တဲ့ကဏ္ဍတွေနဲ့ဂုံယူနိုင်အောင်ငါတို့တွေဒီနိုင်ငံကြီးဟာတိုင်းတစ်ပါးသားတွေအထင်မသေးအောင်တိုင်းတစ်ပါးသားတွေတမိုးထားအောင်ငါတို့နိုင်ငံဘက်ကနေစူးစမ်းကြမယ်တညီတညီနဲ့စူးစမ်းကြမယ်လို့ဆောင်ကြမယ်လို့ကျွန်တော်ယုံကြည်တယ်ဒီနေ့တော့ကျွန်တော်ရဲ့2022ကမှတ်ခဲ့တဲ့အိမ်မက်က2026မှာအကောင်းဆုံးအကောင့်ထဲပေါ်နိုင်ခဲ့ပါပြီအိမ်မက်တွေကိုလည်းလမ်းစာပေါ်နိုင်ခဲ့တယ်လို့ကျွန်တော်လုပ်ချင်တဲ့အိမ်မက်တွေကိုလည်းတစ်စင်ချင်းဒီနေ့ပဲအကောင့်ထဲပေါ်နိုင်ခဲ့ပါပြီ